ကျမကဘယ်မှာကြောင်းရအောင်ရအောင်အရောအေးစဲတူဆောင်တင်မှာပိုင်ဖို့တီးပဲတခုရဲ့အကြောင်းအရာပဲဖြစ်ပါတယ်ပိုင်ဖို့တီးပဲဒီကိုခင်ရီယာဒီမှာအသုံးဝင်လဲဆိုလို့ရှိရင်ကျမတို့မြောင်များလာစွာတော့ဒေတာတွေကိုနှစ်ချုပ်ပြုလုပ်တဲ့အခါပေါင်းရင်းပြုလုပ်တဲ့အခါမှာကျမတို့ကပိုင်ဖို့တီးပဲကိုအသုံးပြုပါတယ်အခုကျမပြမှာတော့ Data rock fee de melo bu ai column na khu le jamaru lo de aido ai column na khu le ma jamaru ti dan phit ni bu lo de aido lo mu ti dan phit yang jamaru belo lo wa me di ma organization ye acronym organization type ke di ya a lo jamaru copy ku ke shi a the ma jamaru paste lo lai bi paste lo lai bi so di ma sia jamaru twi ya de time me ba phit ni le so lo shi ထက်နေတဲ့ line တွေအများကြီးရှိတယ်ကျွန်တော်အဲ့ထက်နေတဲ့ line တွေကိုတော့ကျွန်တော်တို့ရှင်းထားမှရမယ်မရှင်းလို့ရှိရင်ကျွန်တော်တို့ကောက်လုပ်တဲ့အခါကျလို့ရှိရင်ဒီထက်နေတဲ့ကောက်ကိုပါကျွန်တော်တို့ကပေါင်းသွားမှာဖြစ်တဲ့ကြောင့်မဟုတ်ပါဖြစ်သွားနိုင်လဲဆိုရင်မှားသွားနိုင်တယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးထက်နေတဲ့ line တွေ duplicate line တွေကိုရှင်းထားဖို့လိုပါတယ်အဲ့ဒီမှာ click တစ်ချက်နှိပ်ရပါမယ် ဒီမှာတစ်ခုတတိထားမှာကျမတို့ရဲ့ဒီ မေးလို့ရှိရင်ကျမတို့ကโอเคကြီးမှဖြစ်တဲ့ကြောင့်ကျမတို့ဒါဒီโอเคနဲ့ထွက်လိုက်ပါမယ်အဲ့ဒါဆိုကျမတို့ဒီ remove duplicate ရှင်းပြီးသားဖြစ်သွားပါပြီအကြမ်းကြီးအပြင်တော့ကျမတို့ဒီ ก็อยู่ตัวกูตีหาบ่รู้บาดเลยไอ้เรามูตีหาบ่ยังตัวจมารุดิไปบอดดิเบ้กูต้องมาผิดบาดเลยไอ้เราจมารุดิอินเสิร์ตดิเบ้มาไปบอดดิเบ้มาเว้ยจมารุดิคลิกตัวเช็ดนี่ไล่บาไอ้เราตู้หาเนี่ยตู้ออโตเมติกเซเลคชั่นแมปปี้ตาผิดตัวมั้ยผิดตัวพี่นิวเวอร์ชีมาลงมาล่ะเอ็กซิสติ้งเวอร์ชีมาลงมาล่ะรู้เปล่าเลยจมารุดิว่านิวเวอร์ชีมาเว้ยลงมาตัวนิวเวอร์ชีเช็คบ็อกซ์นี่เว้ยออนหาพี่รอโอเคตัวเช็ดเปล่าไล่บาเปล่
report feeda zora ga jamaro ga feeda da kuku khan bi ro ma data wo report lou chin na la u ma so ba so ho ingo only ho feeda lou ma la da mo un only ho feeda lou ma la organization time ma bo no a lo feeda da kuku tha chin la ma tha si ye le li kwa ma ba ma the bo ma lo bu naw pyo column li be column li be ma ba wo tha ma le naw pyo row li be ma Pao Tamale. Now we are go bounce agent fee. Ah, Ditema Teama, Tipare. And tomorrow a rule even, Majamaro organization type go Tebame. Bounce agent, Majamaro, the organization, Gong's agent, Jam organization, Ditema, Jamal, Telebame. As a solution, Ogona, Jamaro,
organization type line ရေး တွေ့ တယ် ကျမတို့ အလွယ် ကူ ဆုံး တွေ့ ရပြီ ဖြစ် ပါတယ် ဒါ ဆိုလို့ ရှင် point 4 တွေ ပဲ သုံး ပြီးတော့ ကျမတို့ ဒီ organization account ကို share တယ် နီး ဖြစ် ပါတယ် ဟုတ် ပါပြီ နော် okay အဲ့ ဆိုလို့ ရှင် ကျမ နောက် တစ်ခု pivot table function နဲ့ ပတ်သက် ပြီးတော့ ပြချင် ပါသေးတယ် အဲ့ ဒါ ဆိုလို့ ရှင် အခု ဆရာမတို့ တွေ့ နေ ရတဲ့ အတိုင်း ဒါကဆိုလို့ ဒါဒီ data တော့ ဖြစ်ရင် မီမူ မှာ ရှိတယ် map အရေး အတွက် ဘယ်လောက် ထုတ်ထားလဲ လ ဘယ်တုန်းက request လုပ်ထားတာလေ organization ကတော့ဘယ်သူလဲ organization type ကဘယ်သူလဲ အဲ့တော့ ကျမတို့ သိချင်တာက ဘာကို သိချင်တာလဲဆို organization မျိုးစား လိုက် လတလာမှာ သူတို့ကို ထုတ်ပေးရတယ် map အရေးအတွက် စုစုပေါင်းကို ကျမတို့က သိချင်ပါတယ် ဒါဆိုလို့ရှိရင် ဒီ data ဆို 2014 တခုလုံးမှာ ကျမတို့ ထုတ်ပေးလိုက်ရတယ် map ID map ID ဒါဆိုတော့ map နာမည်ပဲပေါ့နော် ဒီ map ကတာနံပါတ်ရေပြီးတော့ဒီ map ထုတ်ပေးလိုက်ရတဲ့ site ရေဘယ်လောက် copy တောင်ထုတ်ပေးလိုက်ရလဲဘယ်တုန်းကထုတ်ပေးလိုက်ရတာလဲ organization ညာဘယ်သူလဲဒါကိုပြထားတယ်အဲ့ဒါ line mount ကျမတို့ဘယ်လောက်ရှိလဲဆိုလို့ရှိရင် line mount 1300 ကျော်တယ်ဒီ line mount 1300 ကျော်ပေါ်မှာ ကျမတို့ကခုနကလို organization type like organization name like ဘယ်လောက်ရေးအတွက်ထုတ်ရလဲဆိုလို့ရှိရင် ကျမတို့လုပ်ရရင် manual လောက်ရမယ်ဆိုကျမတို့တနေကုန်တော့ပြီးခြင်းမှာပြီးနိုင်မှာအဲ့တော့ဒါကိုကျမတို့ကဘာလုပ်မလဲ pivot table သုံးပြီးတော့ပဲ ကျမတို့ဒီ စုစုပေါင်းရေတက်ကိုရှာမှာဖြစ်ပါတယ် စုစုပေါင်းရေတက်ကိုရှာမယ်ဆိုလို့ရှိရင် ကျမတို့ insert insert ထဲက pivot ကိုကျမတို့နှိပ်မယ် new word ရှိမှာပဲလုပ်မယ်တကြောင်မို့ ကျမ new word ရှိမှာ okay လို့ပြောလိုက်မယ် ပြောပြီးဆိုရင်တော့ ကျမတို့က ဘာလုပ်စီချင်တာလဲဆို organization type line ကျမတို့ request လုပ်တဲ့ လိုက်ထုတ်ပေးရတဲ့ဟာကို ကျမတို့ထုတ်ပေးချင်တာဖြစ်တယ် အဲ့တော့ ကျမတို့ဘာရင်လုပ်မလဲ organization type ကိုကျမတို့ column label ထားလိုက်မယ် ပြီး request date ကိုကျမတို့က row label ထားလိုက်မယ် number of copy ဆိုကျမတို့ ပေါင်းစီချင်တဲ့ကြောင့် number of copy မှာ ပေါင်းခိုင်းလိုက်မယ် ဒီလိုပုံစံဆိုလို့ရှိရင်တော့ ကျမတို့လိုချင်တဲ့ format ပုံစံတော့ဟုတ်တယ် ဒါပေမဲ့ အတိအကျမဟုတ်သေးဘူး ကျမတို့လိုချင်တာက la ကို ကျမတို့ဒီ လိုချင်တာလလိုက်လိုချင်တာဒီလိုမျိုးဒိတ်အလိုက်မဟုတ်ဘူးအဲ့တော့ကျမတို့လလိုက်ကိုဘယ်လိုဂရုပလုပ်ကြမလဲဒီမှာဒိတ်ပေါ်မှာဒိတ်ကတနည်းအောင်မှာကျမတို့ကလစ်ထောက်တာထောက်တာပြီးဆိုရှင် right click ပြောပြီးဂရုမှာဆိုလို့ရှိရင် လာအလိုက်ထွက်လာပြီလာအလိုက်ဥမာဂျန်နရယ်လာမှာဆိုလို့ရှိရင်တိုးတဲ့ကောင့်ကကျမတို့217ခုရတယ်ဒေါ်နာစနစ်အမ်ဘစီကနေအဲ့မှာတစ်ခုသတိထားမှာကဒီဘဲလိုတဲ့ကိုနမ်ပါအောင်ကျမတို့ကော်ပီဆိုတစ်ဘက်ကိုထည့်လိုက်တယ်နော်ထည့်လိုက်တဲ့အခါကျတော့ရှင်ဒီမှာအော်တိုမက်တစ်ကယ်လေးရောက်သွားတာကကောင့်ဖြစ်ပါတယ်အရေးအတွက်ပဲဖြစ်ပါတယ်ဒါပေမဲ့ကျမလိုချင်တာက ပေါင်းလက်ဖြစ်ပါတယ်အရေးအတွက်မဟုတ်ပါဘူးစွတ်စုပေါင်းဖြစ်ပါတယ်အဲ့တော့ဒီဟာလေးတွေကိုဆိုရဲသူကဒီ map printing မှာဆိုပါစို့ဒီဟာလေးတွေကိုပဲသူကပေါင်းထားတာဖြစ်တယ်အရေးအတွက်ကိုသူကစွတ်စုပေါင်းထားတာမဟုတ်ဘူးဖြစ်ပေါ်လာတဲ့ data row လေးတွေကိုပဲပေါင်းထားတာဖြစ်မယ်ဖြစ်တယ်ပေါ့နော်ဥပမာဆိုပါစို့ general လာ မှာ embassy ကကောင်းနှစ်ခုတွေ့ရတယ်ကျမတို့ကြည့်ရအောင် general လာကိုကျမတို့ကြည့်မယ် embassy ကိုကျမတို့ကြည့်မယ် နှစ်ခု တကယ်တမ်းကြောက်လို့ရှိရင် ကျမတို့က နှစ်ခုမှမဟုတ်တာ ကျမတို့ထုတ်ပေးလိုက်ရတဲ့ အရေးအတွက်ပေါင်းက 4 လေ နော် 2 နဲ့ 2 ပေါင်းရင် 4 ဖြစ်မယ် ဒါပေမဲ့ သူတို့က data row 2 row ပဲယူနေကြအောင် ကောက်လုပ်တဲ့တောင်ကို 2 လို့ဖော်ပြရဖြစ်တယ် အဲ့တော့ ကျမတို့က ကောက်မလို့ချင်ဘူး စမ်းလို့ချင်တယ်ဆိုရင် ကျမတို့ data value မှာ click တစ်ချက် နှိပ်လိုက်မယ် နှိပ်လိုက်ပြီး value fee setting မှာ click တစ်ချက် နှိပ်မယ် အဲ့မှာ သူ ပေါ်နေတဲ့ ကောက် အဲ့ကောက်ကို ကျမက sum လို့ပြောင်းလိုက်မယ် ပြောင်းပြီး okay လို့ပြောလိုက်မယ် အဲ့ဒါဆိုလို့ရှိရင် ကျမတို့လိုချင်တဲ့ ဘတ်ထပ်ပါပြီ embassy က january လ မှာ မိမူကနေပြီးတော့ map printing ကို 4 ပုံ ထုတ်ပေးလိုက်ရတာဖြစ်တယ် အဲ့တော့ grand total က 3310 ဖြစ်တယ် ဒါသည် လလိုက် ဖြစ်တယ် ဒါသည် organization type တွေ လိုက် ဖြစ်တယ် အဲ့လိုမျိုး ကျမတို့သည် pivot table ကို သုံးပြီးတော့ အလွယ်တကူ မြောက်များလာစွာသော figures တွေ ကို ကျမတို့ အမြင်ဆုံးပေါင်းလို့ရပါတယ်เนาะအဲ့ဒါဆိုလို့ရှိရင် pivot table ကိုအကြောင်းပြောတယ်သင်ခန်းစာပြီးဆုံးသွားပါပြီ